ဒီကတော့သူကနားလည်ပေးတယ်ကိုကျင်းစာပေးတယ်ကိုကျင်းစာပေးရဲ့စိတ်ရှိတယ်လူကြီးဆန်တဲ့တာဝန်ယူတတ်တယ်ပေါ့နော်အဲအချက်လက်လေးလည်းပါဝင်ပေါ့ And your safe heaven I'm beyond grateful to call you my husband I love you ဒီကကြည့်ပါကြည့်အေးတဲ့နေရာရင်ကြိုက်တယ်အေးတဲ့နေရာကြိုက်တော့ဟိုသူကလည်း အဲ့နေရာလေးရှိတယ်ဆိုတော့ကြည်ပြီးတော့အစကတည်းကလည်းအဲ့မှာပဲပွဲလုပ်မယ်ပေါ့နော်ဒိုင်မန်ထားတာပေါ့ဆိုတော့အဲ့မှာလုပ်ဖြစ်သွားတာပါလူများကြီးလည်းမဟုတ်ဘူးကိုရင်းနေတဲ့အဲမိတ်ဆွေနဲ့အဲဆွေမျိုးတွေပေါ့နော်ဆိုတော့သူတို့တွေနဲ့ပဲသွားပြီးတော့ပွဲလေး intimately ပေါ့ intimate ပွဲလေးလုပ်ခဲ့တာပေါ့ဟုတ် ခဲ့ရပါတယ်ဟုတ်ပြောလဲပြောခဲ့ရတယ်အဲဒီကတော့ကိုမရောက်ဖွယ်နေရပေါ့ကိုမရောက်ဖွယ်နေရမှာသွားပြီးတော့ပွဲလုပ်တဲ့အတွက်ကြောင့်မို့လို့ကိုအတွက်အစ်စ်ဆန်းလည်းဖြစ်တယ်အဲကြီးလဲကြီးနူးခဲ့ရတယ်ပေါ့ဟုတ် And your safe heaven I'm beyond grateful to call you my husband I love you ကြည့်ပါကြည့်အေးတဲ့နေရာရင်ကြိုက်တယ်အေးတဲ့နေရာကြိုက်တော့ဟိုသူကလည်းအဲ့နေရာလေးရှိတယ်ဆိုတော့ကြည်ပြီးတော့အစကတည်းကလည်းအဲ့မှာပဲပွဲလုပ်မယ်ပေါ့နော်ဒိုင်မန်ထားတာပေါ့ဆိုတော့အဲ့မှာလုပ်ဖြစ်သွားတာပါလူများကြီးလည်းမဟုတ်ဘူးကိုရင်းနေတဲ့အဲမိတ်ဆွေနဲ့အဲဆွေမျိုးတွေပေါ့နော်ဆိုတော့သူတို့တွေနဲ့ပဲသွားပြီးတော့ပွဲလေး intimately ပေါ့ intimate ပွဲလေး လုပ်ခဲ့တာပေါ့ဟုတ်ပြီမှာပွဲလုပ်ပြီးကြတဲ့အရင်ကိုလူမယ်ဆိုပြီးတော့ season ထားတာပါအကုန်လုံး plan က ဒီနေ့မှာပဲလူလေးထမြောက်သွားတာပေါ့လူဖြစ်သွားတာပေါ့เนาะအာကိလူချင်းတဲ့နေရာတွေပါပဲဒီနေ့ဆိုရင်ဒါဘဝရိတ်သားရဲ့ပြီးတော့အာစိတ်ကြမ်းမာရေးဆေးရုံရဲ့မခိုင်နေဝင်ရဲ့မိဘမဲ့ကလေးတွေအတွက်ရဲ့အာပြီးတော့ကိလူရုပ်ရှင်လောကသားတွေအတွက်ပေါ့เนาะအာဒီဖွဲ့စီတွေမှာလူဖြစ်တာပါဟုတ်အဓိကတော့သူကနားလည်ပေးတယ်ကိုကျင်းစာပေးတယ်ကိုကျင်းစာပေးရဲ့စိတ်ရှိတယ်လူကြီးဆန်တဲ့အာတာဝ
့တယ်ပုံလေးတွေတင်ပေးပါပုံလေးတွေနော် share လုပ်ပေးပါကိုကလည်းမျက်စိနောက်မှာဆိုလို့အများကြီးလည်းမတင်ဖြစ်ဘူးဒါပေမဲ့ဟိုတက်နိုင်လောက်လေးပေါ့နော်သူတို့တွေလည်းမြင်ကြတယ်ဆိုတော့ပုံလေးတွေ sharing လုပ်ပေးပါတယ်လို့အာပရိသတ်တွေလည်းနားလည်လိမ့်မယ်လို့ထင်ပါတယ်ပေါ့နော်အပိနေပရိသတ်ကြီးကိုလည်းကျေးဇူးတင်ပါတယ်လို့ဟုတ်အခုလည်းအာ comment တွေမှာတွေ့ရတယ်ကိပရိသတ်တွေအာအခုချိန်ဒီပေါ့နော်ကိကိုပုံလေးတွေ့ရင်သူတို့ပြောတယ်ကိအတွက်ဝမ်းသာပေးရဲ့ဆိုတဲ့ပရိသတ်တွေအကုန်လုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်